ုံးဖြောမင်းမြင်ချင်းမှာပဲအရောက်ကြည့်ပါပါခင်ဗျာအဲ့တပုတ်တက်ထွက်မယ်အကြချီချူပေးခုတော့လည်းဖဲ့ရမြန်မာရကြားလေးဟိုလောက်တစ်ခုပေါ်မှာမိသန်နေကိုပေါ်မှာလီလီစားစားဆက်ဆန်နေဟိုဒါအကိုအပရီရှိတ်လို့တာပေါ့နော်အရင်သဘောကောင်းနေအဲ့အဲ့လိုမျိုးအချိန်လေးလေးစားရတယ်အဲ့လိုမိသန်နေသဘောကျတယ်ပေါ့နော်မိသန်နေပေါ်မှာအော်မိဆန်နီပေါ်မှာမျောလင်းမျောလင်းထားတဲ့အတိုင်းပဲဆိုတော့မိဆန်နီဒီကိုလိုစာတီကရစေပေါ်ရဖြူတယ်ပြီးတော့နစ်နာခံတယ်အဲပြီးလူတွေ appreciate လုပ်တယ်ဟိုတကယ်တကယ်တော့ကိုရောအနုပညာတက်တန်းတွက်မယ်ဆိုဂျူစီနီယာဂျူနီယာတကယ်တကယ်ဒါပေမဲ့အကူကအသက်ကတော့အကူကစီနီယာဂျူနီယာပါဆိုတော့အသက်ရွယ်အရာကြီးမှုပေါ်မှာရောပြီးတော့ဟိုဘယ်လိုလဲအနုပညာလုပ်တစ်ခုပေါ်မှာမိဆန်နီကိုပေါ်မှာလီလီစားစားဆက်ဆန်တယ်ဟိုဒါအကူ appreciate လုပ်တာပေါ့နော်အမှန်တကယ်တော့အကူဒီဒါနောက်ကဂျူနီယာတယောက်တွေ့ကြုံအဖြစ်ရောပွဲတွေမှာဆိုလဲကွာအကူတွေ့ကြုံရတဲ့တွေ့ကြုံကရှိတယ်လိုအပ်တာရှိတယ်နောက်ပြီးတော့အဲ့လိုမျိုးသတ်ဖြစ်ပေါ့နော်လူတွေနဲ့ဆက်ဆံတဲ့နေရာမှာဆရာမိဆက်နေတဲ့အခုလက်တွေ့လှုပ်လှောက်ရတဲ့အခါမှာအဲတရားကုတ်ပင်ချီတယ်ဖေဖေမရှိရယ်လေးစားမှုရှိရယ်ဒီတစ်ခုနဲ့နေမဲ့ကိုတို့ဟိုတတ်မှတ်မှုကဒါတက်တက်ချီချူပြောတာမဟုတ်ဘူးဒါလူတိုင်းနဲ့တည်ပါမိဆက်နေတဲ့ဆက်ဆံမှုတွေတိုင်းတည်ပါပေါ့နော်ဆိုတော့နောက်တစ်ခုကတော့နောက်တစ်ခုကတော့ My brother အုံးတိစားမလားအန်ဒီအန်ဒီပြောပြပါခုနကပြောအုံးတိတွေ့မယ်အုံးတိတော့မလားအဲနောက်တစ်ခုကတော့ဟိုပေါ့ဒီဟိုအနုပညာကလေးမှုပိုင်းဆိုင်ရာမှာပေါ့နော်အကိုတို့နှစ်ယောက်ရဲ့ဒီကိုဗစ်ကိုရိုနာလေးနဲ့အကိုတို့စတယ်ဆိုတော့အခုစိတ်ထဲမှာတော့အစကောင်းတယ်လို့ထင်တာပဲလေဒါပေမဲ့အကိုတို့ဒီကိုဗစ်စီဇန်မှာအကိုတို့လှုပ်လှုပ်ရတာဖြစ်တဲ့အတွက်ဒီကျန်းမာရေးအခက်အခဲကြီးဌာနအသက်မဲ့ချက်တွေရောအကိုတို့ကိုယ်တိုင်လည်းဒါယောဂါကိုစိုးရိမ်စိတ်တွေနဲ့ရောလှုပ်လှုပ်ရတာဖြစ်တဲ့အတွက်စိတ်ပစ္စည်းမှုတွေကတော့မျိုးမျိုးရှိတာပဲပတ်ပေါင်းဆိုတော့အဲ့ခုနစကားကိုပြန်ကောက်အောင်မယ်ဆိုလို့ရှိရင်ဒီအမီဆန်နီယာနေပြီးတော့မှအကိုနဲ့ဒီခုနပြောတဲ့ကိုဗစ်ကိုရိုနာလေးရဲ့တွေ့ဆုံမှုမှာပရိသတ်ရဲ့ဟို feedback ကိုကိုရောအရင်အားရကျေနပ်မှုရှိခဲ့တယ်ဆိုတော့ဒီဟိုဆန်းလေးပေါ့နော်ဒီနမိတ်လေးကိုလည်းအကိုတို့ carry လုပ်ပါတယ်လို့ယူပါတယ်ယူပြီးတော့မှအကိုတို့ရဲ့ဒါ left sound အနေနဲ့ပြန်ပြီးအသွင်ပြောင်းပြီးတော့ပေါ့နော် left sound ကတော့အကိုတို့အချိန်ကာလမျိုးရာသီမျိုးအသုံးချလို့ရတာပေါ့လေကိုဗစ်ကိုရိုနာကတော့ဒစိတတိသာအချိန်ကာလတစ်ခုတော်တော်အကျိုးသက်ရောက်မှုရှိပေမဲ့ covid အလွန်မှာတော့ဒါဒီသချင်းလေးကဒီ covid season အနေနဲ့ပဲကြံခဲ့မဲ့သချင်းတစ်ခုဖြစ်သွားတာပေါ့နော်အဲ့ဒါကြောင့်ပေါ့ဟုတ်ဟုတ်ဆက်လက်ပြောပြပါဦးကိုဖြိုးမင်းကြီးစဉ်ပုံစံနဲ့တကယ်တော့ကိုဖြိုးမင်းမြင်ချင်းမှာပဲအရောက်ကြည့်ပါပါခင်ဗျာအဲ့တပုတ်ထထွက်မယ်။အကြချီချူပေးခုတော့လည်းဖဲ့ရမြားရကြားလေး။ဟာကိုဖြိုးကိုဖြိုးအရင်တည်းကမြင်မြင်နေကြပဲမြင်နေကြပဲ။သူ့ရဲ့ဟိုမျောနိုင်သမျှအခွေရလေးအိမ်မှာဖွင့်လို့ထစ်တောင်ထစ်တယ်ကားပေါ်မှာအဲ့တခွေပဲပက်မမားကအရင်နားထောင်တာ။အဲ့ဒီကအဲ့ဒီမမားလို့ကိုဖြိုးကိုတွေ့အပြင်မှာမိတ်ဆက်ပေးပြီးတော့ပြောလိုက်သေးတယ်။အဲ့ချိန်တော့ဟုတ်ကိုဖြိုးအရင်တည်းကပွဲလေးတွေနော်ပွဲလေးတွေမှာစုံတော့ပွဲမှာလည်းစုံနေစုံနေအရင်ခင်မှုကောင်းတယ်တကယ်လုံးလုံးကြည့်ရခါကြလေကိုဖြိုးကအနုပညာအရင်ချစ်ချစ်တယ်မှာပါတယ်။မိစက်နေရအဲ့လိုဟိုအဆိုတော်တွေအဆိုတော်ပဲဖြစ်မိစက်နေရဂီတကိုပဲမိစက်နေရယူရအောင်ကျန်တဲ့ဟာအပိုင်းနေမိစက်နေရတိတ်ပြီးတော့စိတ်ဝင်စားအောင်ပေါ့နော်အဲ့တော့အဲ့လိုဂီတကိုတကယ်မမျက်နှာနှူချစ်တဲ့လူတိုင်းအားလုံးကိုမိစက်နေရအရင်သဘောကျတယ်အဆိုတော်မှမဟုတ်ဘူးအပြင်လူတွေဆိုလည်းအဲ့လိုအချင်းကိုဆွဲမြင်တာဟောင်းတယ်ဒါပေမဲ့ကိုဖြစ်ကလိုဂီတကိုချစ်တဲ့လူသူအရင်စိတ်ဝင်စားရတယ်သူသူလုတ်တယ်သူအများကြီးပဲဘာလို့လုတ်နေမှလဲလုတ်လို့လုတ်နေအများကြီးပဲကွာဟိုဟိုလူကြီးရေအဲ့လိုရှေးခေတ်ပုံစံမျိုးလဲသူလုတ်တယ်တချမ်းနေတချမ်းမှလဲခွေထွက်တယ်အဲ့လိုမျိုးမိစက်နေအရင်လေးစား artist တွေမှာပါသူတန်တွေကကြီးပြီးချိုးနေတာပဲပေါ့နော်သူတန်တွေကြီးကြီးချိုးချိုးလေးပြောတယ်အရင်သဘောကောင်းတယ်အဲ့လိုမျိုးအချိန်လေးလေးစားရတယ်အဲ့လိုမျိုးစိတ်သဘောကျတယ်ပေါ့နော်သူ very humble ပေါ့နော်နှိမ့်ချတတ်တယ်အလုံးလောက်အရင်ကြော်ကိုဖြိုးနေလို့လောက်အဲ့လိုကိုယ့်ရဲ့အဲ့လိုတကယ်အကိုအရင်နဲ့အလုံးလောက်ကတူလို့ပဲအရင်ပြောပါတယ်ဟုတ်ဟုတ်ကဲ့ပါမိစက်နေရောရုပ်ပြီးနဲ့စားရတော့ဒါလည်းမိစက်နေကိုယ်နဲ့ကြားမှာတော့တိတ်ဆနာတိတ်မရှိဘူးเนาะမဆပါဘူးခဏတစ်ဖြုတ်တမီးကအမြဲမျက်ခွက်ပြောင်းနေတာစစရာမလို့ဆိုတော့အသေးခွင့်တော့ငိုရတာတကယ်တကယ်အခွက်ပြောင်းတာခုတော့ပြောင်းနေနေမနေထိန်တာဟုတ်ကိုပြောနေမိစက်နေနဲ့ဒါအလုပ်တွေအတူတူတွဲလို့ရတာသချင်းတွေတွဲလို့ရတာပွဲဆိုလဲတွေ့ရအများကြီးပေါ့သချင်းတွေတွဲလို့ရတာဟိုအကျိုးပြုသချင်းက၅ပုံလောက်ရှိပြီကျိုးချင်းများအကျိုးပြုသချင်းကကိုရိုနာရဲ့မဲပေးရဲ့သချင်းအတိမတ်ပြပါတယ်အတိမတ်ပြပါရဲ့ Bright တမားရဲ့ကိုရိုနာဟိုလည်းပိုးသက်ဆေးရဲ့ပိုးသက်ဆေးသချင်း AIDS AIDS နဲ့ပတ်သက်တဲ့ awareness သချင်းတွေပေါ့နော်ကိုဖြိုးရဲ့ပြိတ္တတီရောမိစံရဲ့ပြိတ္တတီရောမိစံတို့နှစ်ယောက်ဒီနောက်လဲအလုပ်တွေအတူလုပ်အောင်မှာဖြစ်တဲ့အတွက်ဆက်ပြီးတော့အားပေးပါကိုဖြိုးရဲ့ပြိတ္တတီကမိစံနီကို line တိတ်တူဂျမတူမှာပေါ့နော်အေးရလေးကြိုက်ပေမဲ့လဲအဲ့လိုနားကြီးခံပြီးတော့မိစံနီကိုချစ်ပေးအပေးကြပါလို့ပြောချင်ပါတယ်ကိုဖြိုးကလူတိုင်းချစ်ပါတယ်လူတိုင်းချစ်ပါတယ်မစ္စနီကလူတိုင်းချစ်တယ်အဲအဲစပေးကိုလန်နေအောင်အဲ့လိုမျိုးပေါ့နော်အဲ့တော့ပရိသတ်တွေအားလုံးလည်းကျွန်မခဏလေးပြောချင်ပါစေတတလုံးအသက်ရှင်နေသူမစ္စနီတို့သချင်းနေနဲ့ပေးဆက်ပါမယ်လို့ပြောချင်ပါတယ်ကိုဗစ်ကလည်းကင်းဝေးပါစေဆုတောင်းပါကြပါ